Yeah.
Ebegawe bodi balana. Agi de balana, agi go bana balana, ago wibago hodi. Ebegawe dame balana, dange balana. Agi de balana, agi go bana balana, ago wibago hodi. Iloga dawe na beade adanga. Yeraname doma gojinyo jami goja siga jagondo pogodoli. Longare degu loma miazongoya yeranana jinyo jadi miwegoi. No yeranan doma gojinyo jami goja gondo pogodoli. Longare miazong piendo. Nim panchandam yagole melwelegu yajinai mami igedo. Agavada daniya duda dina rama me mara mua dini leonizo. Alone ya duya ge jo ya ge la zwa do biya diya danga yerna miya dumba siya dama mi ba dogo. Yode miya no le homo ye ye go puzo pumyo mele yogro jam pieto. Puzo honda zagi zagare wapana magama wazera gudo gazirena. Yaniye go along on the Duroga Duga Mimiro Shabwe Suzong Yuyashi Tato Banshin the Busy Widuroma don't know you. Inya Dana Busy Boyas, Aigaria Ludam with Damandana Dama Puza Dama Noga Hadaya Ludi Udo Dana Udo Gansirana. Saudin Jindong Yabjito Dila Gudo Gansirana. Pwamya Yang Pwamya Latan Jito Bhavana Gudo Gansirana. Tiyarogu Najaya Jindama Dawana Gudo Gansirana. Ito Bhavamya Mieto Gomu Gudo Gansirana Dojang. Adashi Jin Sila Jin Kwa Ji Jin Nyabinya Ji Jin. อเชยันเตมเปญญาปะจิงกงตะเนจอซอจิตุรโกงเตยากนะปะโรเนบวารายบวารายเปซงจิอีเกโตกงโยมิงคลาจาปะโรเนบวารายบวารายเปซงจะกงบิยิพุทธวาสาวินตุรโสสินโตโลลาดองดะปะเสยยะปิตโต. อาเดกะดะเนปัญจุปิญญาจีสีโตบวรดุดุเปยะเลยยอกเลยเมมอปุเลนายติปารมีศีกุโตศีอะปองตุรโกงญาผิดนายจะบาสีสัมมาสัมพุทธะอะหังมันติอะหังมันติตระเนนะทะหะเป็นสะติเล Nogahangadawa Pinandita Nibandi Dudiyambi Ambandi Pidarani Nadaha Pesadila Damayazami Nogahangadawa Gadawa Pilandita Nibandi Yamahadami Dawadita Namo Dada Bhagawa Dada Hado Dhamma Dhambu Dada Dharana Gizami, Dhamma Dharana Gizami,
Dudiyambi Bodhandarana Gizami Dudiyambi Damandarana Gizami Dudiyambi Dangandarana Gizami Dadiyambi Bodhandarana Gizami Dadiyambi Damandarana Gizami Dadiyambi Dangandarana Gizami Karanagana Bari Bona Panadi Badawira Mani Degabadanda Madi Yami Adena Dana Wira Mani Degabadanda Madi Yami Meza Zara Wira Mani Degabadanda Madi Yami Buddha Wada Wira Mani Degabadanda Madi Yami Buddha Mireya Meza Bamada Dana Wira Mani Degabadanda Madi Yami Idame Bonye Adawe Gaya Mahadu Idame Bonye Bodhi Nyanada Pizayo Bodhu Idarane Nada Biza Vila Damanda Dugangadawa Abamadina Dambadita เยนี่ตะท่องต้องยาขนเซ็ดลีกุเนี่ยตะบูเดลาเซ็ดสลีเยนี่ตะนิงกะหน่วยเนี่ยมาธรรมยองจีตาธนะอจุรสองอะตินเยตะนิปิสายุกะริยาหลุดันบวยเนี่ยต้องเจี่ยวธรรมเนบวยอุตตมะตะเวนลูกเยนี่อารมณ์ดุรกองมาอะด้วย ဦးဇင်းတို့ဘယ်ကုတိုင်းကဝမ်းမြူနေမှာရှိတဲ့ရွာဆက်သုံးရွာမှာစာသင်ကျောင်းဆက်သုံးကျောင်းရဲ့မူလာတန်းကလေးတွေနှစ်စဉ်နှစ်စဉ်သုံးနှစ်မြောက်ပေါ့လေဦးဇင်းတို့ဖောင်ဒေးရှင်းလေးတခုတည်ထောင်ပြီးတော့စတိလဖောင်ဒေးရှင်းဆိုပြီးတော့ဖောင်ဒေးရှင်းလေးတခုတည်ထောင်ပြီးတော့ဗလာစာဟုတ်ဒီဇာယကရိယာတွေစတင်လူတန်းပါတယ်အဲ့ဒီလူတန်းဘွဲအတွက်ဓမ္မရောင်ကြီးကကောမကတွေနဲ့တိုင်ပင်ပြ
ယနေ့ညဓမ္မယောင်ကြည်မိသားစုနှင့်ဆက်ရုံလို့ယုံမှအလုံးသောဗုဒ္ဓဘာသာဝင်သူတော်စင်တို့ပေါင်းစုပြီးတော့လူတန်းအပ်တဲ့ပညာဒါနဓမ္မပူဇာပွဲသဖြင့်ပေါ့အဲ့ဒီပွဲသဖြင့်မှာအလုံးသောသူတော်ကောင်းတို့အားဟောကြားနားကြားမယ်ဆိုတဲ့တရားရဲ့ခေါင်းစဉ်ကဘာလို့ပြောထားလဲ အလုံးပြန်ပြောပါဆရာတကာညီညွတ်စွာတရားတော်ဘာတရားတော်လဲဆရာတကာညီညွတ်စွာတရားတော်ပါဘုရားဦးဇင်းတော်မြန်မာနိုင်ငံမှာအလွန်တရာတေချာကြော်ကြပြီးတော့ကျမ်းပေါင်းများစွာကိုရေးသွားတဲ့ဆရာတော်ကြီးကဘယ်သူလဲဆိုလို့ရှိရင်မဟာကန္တာယုံဆရာတော်ဘုရားကြီးပဲမိတ္တရေးပါဆရာတော်ဘုရားကြီးလဲမဟာကန္တာယုံဆရာတော်ဘုရားအလုံးကြားမှုပါပါနော် ဟုတ်ပါတယ်ခင်ဗျာအဲ့ဒီဆရာတော်ဘုရားကြီးကဗုဒ္ဓဘာသာဝင်နေဗုဒ္ဓဘာသာသွေးရှိဖို့အတွက်ရေးထားတဲ့ဇာဟုတ်ကလေးတအုပ်ရှိတယ်ဘာသာသွေးလို့ခေါ်ပါတယ်အနာဂတ်သာသနာရေးဆိုပြီးတော့လည်းနောက်တအုပ်ရှိသေးတယ်အဲ့ဒီနှစ်အုပ်ထဲမှာပါတဲ့ဆရာတော်မှားထားတဲ့ဂါရကလေးနဲ့ဦးဇင်းတို့ရဲ့တရားကိုဆရာတကာညီညွတ်စွာဆိုတဲ့တရားကိုဦးဇင်းတို့အစပြုရအောင် ဘဂိနေတေယမနဝဩနတောနတမဂတံဘဂိနေတေယမနဝဩနတောနတမဂတံသာသနာဘဂနိယတာသာဓုဟိဓမ္မမန္တိယဘဂိနေတောမြိုင်မှာပြောတော်ဘောကြဇတော်ငတ်ကားတို့ဤ ရမနဝနိုင်တုံမြင့်တုံပြန်သွားဘုံကဲ့သို့ဩနတောနတမဂတံပြုပြင်သူများရှိမဲ့အားကြောင့်တပြတိုင်တည်းနေမြေစုံစုံအဘုံဘုံဆက်ဆက်ဖြစ်ပြ၍လာခဲ့ရသောသာသနာယခုခေတ်တွင်မပြုပြင်သော အစင်းနေကြဖြစ်ပုံရသည်မြတ်မတိုင်ပြောသာသနာတော်မြတ်ကြီးကိုလည်းပဲသာဓုဟိသာသနာဟောအသွွန်ဂျိုးပန်ထံပို့ရောဆရာတော်တကားတော်တို့နှင့်ဓမ္မမန္တိယရလရှေးချာကြီးအညာဖြင့်ကြီးစွာသဘောစောကျော်စစ်ဆွေဆွေတွေတိုင်မင်းကြကုန်ပြီ၍ ဘဂနိယတံစာရှိသလောက်အာဂုံထောက်တဲ့ဖြင့်ကြီးမြောက်တော်မူကြကုန်ရသည်ဒီကနာကလေးကိုနားထောင်လိုက်ရင်ဦးဇင်းတို့ပြိဿတ်တွေဘာကြားလိုက်တယ်လဲဆိုလို့ရှိရင် ဦးဇင်းတို့ငှက်ကားဆိုတဲ့ငှက်တစ်မျိုးရှိတယ်ပြိဿတ်ရေဘာငှက်လဲငှက်ကားပါဗျာညာတော့ငှက်ကားတို့ပြန်လာပြီးမြင်ဘူးလားမြင်ဘူးပါဗျာအမြဲတမ်းတဏီတဲမပြန်ဘူးတဲ့နှိမ့်လိုက်မြင့်လိုက်ဒီလိုပြန်နေနော်နှိမ့်သွားလိုက်ပြီးတော့ဘာဖြစ်လဲမြင်သွားလိုက်ဦးဇင်းတို့ရဲ့ဒီသာသနာတော်မြတ်ကြီးဟာလည်းပဲအဲ့ဒီလိုစီးစင်းလာခဲ့ဆရာကြီးတွေမလေးရှားအင်ဒိုနီးရှားပါကစ္စတန်အာဖ
ပြင်သူများရှိတဲ့အချိန်ဆိုလို့ရှိရင်တော့သာသနာကမြစ်တက်လာတယ်ပြုတ်ပြင်သူတွေမရှိဘူးဆိုလို့ရှိရင်သာသနာကွဲသွားတယ်အဲ့ဒါကြောင့်သာသနာမကွဲအောင်ဘယ်လိုတာဝန်ရှိတယ်လဲဆိုလို့ရှိရင်ဆရာနဲ့တကလက်တွဲညီညီထမ်းရွက်ပါမှဒီသာသနာဟာပြည့်တတ်ရည်ရည်ချည်တည်တတ်မှာမဟုတ်လားမှန်ပါဗျာအဲ့ဒါတော့ပါကိနန်တော်မြတ်မှာပြောတော့ဗောဇ္ဇာတော့ငှက်ထားလို့ဤ ပဲကိနေနေတုံငင်တုံပြန်သွားဘုံကဲသောအုံနေတော်နေတမာကတံပြုပြင်သူများရှိမဲ့အာကြောင့်တံပြတိုင်းတင်းနေမြေစောစောအဘုံဘုံဆက်ဆက်ပြည့်ပြည့်လာခဲ့ရသောသာသနာရခုခေတ်တွင်မပြုပြင်သောအစင်းနေကြဖြစ်ပုံရသည်မြတ်မတိုင်းပြောသာသနာတော်မြတ်ကြီးကိုလည်းပဲ ဒါတို့ဤသာသနာဟောအသွွန်ကျိုးပန်တန်ဖို့ဤရောဆရာတော်တကားတော်တို့နှင့်ပရိသတ်ဤဘသူတွေနှင့်ဆရာတော်တကားတို့နှင့်တမမန်တရားရလရှိကြခြင်းညာဖြင့်ကြီးစွာသဘောစောကျော်စီစီဆွေးနွေးတိုင်မြင်ကြကုန်သည်ရှိသောဘဂဝန်ဤအားသာရှိသလောက်အာကုန်ထောက်သည်ဖြင့် ချီးမြှောက်တော်မူကြကုန်ရသည်သာဓုသာဓုသာဓုပါဗျာဦးဇင်းတို့ပြည့်တဲ့ဒီကလာကလေးကိုစိတ်ထဲမှာနှလုံးသွင်းပြီးတော့လာခဲ့ရမယ်ဦးဇင်းတို့မြတ်စွာဘုရားဘယ်မှာသတင်းသုံးတယ်လဲဆိုရင်သာဝိတိပြေမွန်ဇေတဝံမှာသတင်းသုံးတယ် ဘိဒ္ဓယေဘေမသတင်းသုံးနဲ့သာဝတိရေဘုရားဘုရားဧကံသမေယံဘဂဝါသာဝတိယဝိရတ္တိဇေတဝန္နေအာနာဒဗိတိကသာရမေတို့ဧကံသမေယံဂရဝနိုင်ဘဂဝါဘုံတော်ကြောင့်ပါသခင်ဘယရှင်ဘုရောမြတ်သည်သာဝတိယံသာဝတိပြေမောဇေတဝန္နေဝိရတ္တောကင်းအောင်မွေလျောဇံပြောတော်မူစေအခါကဖြစ်ပါတယ် ဘယရှင်ဘုရောမြတ်သာဝတိဒီမောဇေတဝံနဲ့ပရိသတ်ယေဘယဇေတဝံမှာတရင်သုံးနဲ့နော်မှန်ပါဗျာဧနာကောပဏသမေနဘသိနေတိကောသလရာဇာယေနဘဂဝါတေနုဘသင်္ဂမိဧနာကောပဏသမေနဒုကေသောဘယရှင်ဘုရောမြတ်ဇေတဝံကြောင့်ဂိမ်းအောင်မွေလျောစံပြောတော်မူစေကာလမှာအာနာဒပိဏိကသာ ဘာသေနေဒီကောသလရာဇာအဲ့ဒီသာဝတိပြေကိုအုပ်ချုပ်တဲ့ဗန္ဒေနေဒီဆိုတဲ့ဘယင်ကြီးသည်ယေနာအခြင်းရနေဘဂဝါဘယရှိရာသည်ဘယချင်းကိုတော်မြတ်သည်အဲ့ဒီရှိပါ၏ဧနာတို့ဘယရှိရာအယသောဥပသင်္ဂမိခြေကရွေ့လာခဲ့နေသည်မြတ်စွာဘုရားဇေတဝံသတင်းသုံးတော်ဗန္ဒေနေဒီကောသလရာဇာကဗန္ဒေနေဒီကောသလဘယင်ကမြတ်စွာဘုရားအတန်ကိုချီးကပ်ပြီးတော့လာပါတယ် ဥပသင်္ဂမေတဝဘဂဝန္တံဘိဝတိတဝဧကမန္တံနိတိတိတဲ့ဥပသင်္ဂမေတဝဘယာနာချင်းကပြီးတော့မှဧကမန္တံပြကြောပါခင်သင်္တေလေအပကောင်းမြတ်တဲ့နေရာမှာဘိဝတိတဝပင်စပတ္တိတိတာကြာကြာနန္ဒဘယရှင်ကိုတော်မြတ်ကိုရှိကိုပြီးတော့မှနိတိတိထိုင်တော်မူခဲ့ပါတယ် ဘဒေနဒီဂောသလဘယင်ဘယနာကိုလာပြီးတော့မြတ်စွာဘုရားကိုဒကာနဲ့ဦးငါးချိန်လောက်ချပြီးတော့ဒကာနဲ့မြတ်စွာဘုရားနာမှာဆိုင်ပါတယ်ဦးငါးချိန်ချဦးသုံးချိန်ချပြီးတော့မြတ်စွာဘုရားရှင်ကိုတော်မြေနာကိုရောက်လာတယ်အဲ့ဒီဘဒေနဒီဂောသလဘယင်ကဥပသင်္ဂမေတဝါနိတိတေတဝါဘဒေနဒီဂောသလရာဇာဣဒဝဇနံဩဇာဘဂဝန္တံဣဒဝဇနံဩဇာ နေတိတေတဝထိုင်တော်မူပြီးတဲ့ဗန္ဒေနေဒီကောသလရာဇာအဲ့ဒီဗန္ဒေနေဒီဆိုတဲ့သာဝတိပြည့်ရဲ့အုပ်ချုပ်တဲ့ဘယင်သည်ဘဂဝန္တဘုဒ္ဓကြောင့်ပါသခင်ဘုရားရှင်ကိုတော်မြတ်ကိုဧတဝဇ္ဇနဲ့ဤဆိုလက်တဲ့သောဇာကောအဝောဇယွေနရောကြောင့်လျောက်တာရှာလေသည်သာဓုသာဓုသာဓုပါဗျာ ကောသလဇူတဲ့ခတ်ဝါဝနဲ့ဘယင်တပါဘုရားရှင်ကိုတော်မြတ်ရဲ့အနာကိုချီးကပ်ပြီးတော့လာခဲ့ပါတယ်မြတ်စွာဘုရားအနာချီးကပ်ပြီးတော့ဘုရားရှင်ကိုတော်မြတ်ကိုရေကုပ်ပြီးတော့အဲ့ဒီမှာသူဘာလျှောက်တယ်လဲဆိုရင်တဲ့
ဖျားဟောတာတွေတရားတွေကိုစုစည်းတဲ့ဝေဒီတုတ်တာဘုညမလို့ပြောတန်သာယနာတင်တာဖတ်တင်တာဆရာပါဘုရားဘယ်မှာဆိုအချိန်လောက်လိုက်တယ်ဖျားကနေရာနဲ့နေမှာဟောတာတဲ့တရားတွေကိုပြန်စုတာသုံးစုရမနှစ်စုရသုံးစုရ
Pitaka thong bong, ba thong bong le. Su lai da ba na bong le. Wi ni re ga si ga mai san ya le wi ni re the. Ni sa ni bai san ya le tou dan ne the. Khan na ko ye bwa ye phit pye a man ni go a bi da ma le the. Ba na the the lai da. Thong bong kun lai do ba phit le. Ai pwe yi chin ba da, bya pa nei ban san pi do thong la a cha ma. Ma da no. ဘယ်နဲ့လာဘယ်နဲ့လာဘယ်နဲ့ဗန်ဆံပွဲရာရဟန္တာလေးဒီဘယ်နိုင်ဦးကြီးတွေမှာကျင်းပါတာဇာတသက်ဦးစီးတွေပေါ့လေဘယင်ဘက်ကဆိုရင်ဇာတသက်အဲ့တော့အဲ့ဒီပတန်ဃာယနာတင်ပွဲကြီးဟာ၃လအကြာမှာဘုရားပရိနိဗ္ဗာန်ဆံပြီးတော့၃လအကြာမှာပြီးသွားတယ်ကြော်ချလိုက်ပရိသတ်ကြီးဘုရားပရိနိဗ္ဗာန်ဆံပြီးတော့နှစ်ပေါင်း၁၀၀ဘယ်လောက်လဲ၁၀၀ဒါကနာဟာယိုယွင်းလာ ဘာလို့ယိုယွင်းလာလဲဆိုရင်လေးစုံကြီးတော့ဝုစီတိုင်းကအဇာတသက်လိုက်တက်လို့ဒီကြောင်းတွေကတော့ဦးဇင်းတို့ကဒီတုတ်တန်တဲ့ဦးဇင်းဟောမြတ်တရားနဲ့မဆိုင်လို့တက်တဲ့ကြောင်းတွေမပြောတော့ဘူးအဇာတသက်လိုက်တက်လို့ကြံနေခဲ့တဲ့ဝုစီတိုင်းကလူတွေရှိဝုစီတိုင်းကဘယင်းတွေအကျဉ်းကြံတွေပေါ့ပုံနေတဲ့ဘယင်းတွေအဲ့ဒါတွေကသာသနာနဲ့လာဝင်တယ်ကျင်ညိုလို့မဟုတ်ဘူးကျင်ညိုလို့မဟုတ်ဘူးဇ
baby, say I shall just say I got Bema born need the lesson, later Yama Bima. Take that so that Jamaji got to any Jamaji got Louis Simbio, Pongi with my. That's why you know DJMAJI will go up here. Then he paid a young, so be your pretty. She take a was with him, but he come in that door, Jamaji will go up here, Jamaji with your money. Dada Nama, Nippon, Naya, Jovaya, Dada, so pretty, Pilla, no money. Any Nippon, Naya, Jovaya, so pretty, Gabo, and he, Shimea, Tribido, Jamaji, Lubi will sing Bido, but even in the Pongi with Babo. ยะฮะวิปาสุบิรเช่นเตกวะมะเทจีกะยะนากรอมเมจีกะตาธนะยีตุ้ยปิรเส่มะอี้โลปริตัยยีเปมะจีมาตัดปิรเปมะจีตะบาหุตั้วปิรเปียยะเอ้อไอ้เปมะจีกะปริตัยยีเบมะลาปิรสุปริตันนี่เนเดเลสุยิงปุณณามะจีพุทธบาตามะหุบุพุทธบาตามะหุเตไอ้ปาตะลิปุ๊กเทกะอะเรนิกะจีจีเดกะปุณณามะจีเตยอกเยมอกกะลิสุเด ပုံနာမကြီးတယောက်ရဲ့ဘိုက်ထဲမှာပရိသတ်နေလာနေတယ်အဲ့ဒီဒီမှာကြီးကအဲ့ဒီအိမ်မှာပရိသတ်နေနေကြတဲ့ကိုစပြီးတော့ပရိသတ်နေနေပြီးဆိုကြတဲ့ကိုကအဲ့ဒီအိမ်ရှိကိုဘသူကြွတယ်လဲဆိုရင်ပရိသတ်ရဲ့အရှင်သိက္ခာဝဆိုတဲ့ခုနကမြတ်မကြီးကိုတက်ပြီးတော့တောင်းပန်ခဲ့တယ်ယဟန္တာကိုရောမြတ်ကြီးကအဲ့ဒီအိမ်ရှိကိုဆုံးခံကြွတယ်ဘာကြွလဲဆိုတော့ဘုရားဗလာဟုတ်လားဟုတ်ပါဘူ
ซ้อนนี่တော့ย่าไล่ไปบาซ้อนครับซ้อนครับแล้วซ้อนมาเปียบุญญะก้องนี่ใส่จ่อวะแล้วจ่อตุ๊กหยอกจ้าเนี่ยตั้วตุ๊กชิเมยะเนี่ยหนีได้ตะบี้เราอิ่มแม้จ่อน่ะพี่ชิเมยะตะบี้เราเองอ่ะดีนี่ก็ยากแก่ยากแก่เลยแต่ก็ฮะกูไม่มาก็บอกกันตั้วมาแล้วเราไม่มาดีบ้องนี่ด่าลงชิเองแต่ก็ไปบ้ามันไม่เอานี่ไอ้หลุมมาแล้วอะกูก็เปล่าพี่ ရှင်ရတပြီတော့အရင်စဉ်းစားကြွားခဲ့တာကြွားခဲ့တယ်တကဘာရခဲ့လဲရခဲ့တယ်ကျွန်တော်တော့ကံသွားပြီဘာရခဲ့လဲစွန့်ရခဲ့တယ်မင်းတို့ဘာစွန့်လို့မိမ့်မကွာဒီဘုန်းကြီးစွန့်တော့ရတယ်လို့မလောင်းမှန်းလဲဆိုတော့အိမ်ကျတွေ့ကြသေးတာပေါ့ဆိုပြီးတော့အိမ်ပြန်သွားပြီးတော့မိမ့်မကိုချိန်မဟေးဘုန်းကြီးကြွားလာတာမင်းစွန့်လောင်းလိုက်တယ်ဆိုတဆုံးတစ်ခုမင်းလောင်းလိုက်တယ်ဆိုမလောင်းမအောင်ရှင်အာဘုန
เอ้มีเมลอบีบีบีบามีดาซอยงาเมโอเมซุบิรอปริตัยอะชินไตกะวะยันนากูรอเมจีกะบาเมเลซุโลชิงอุซุโลอภิธรรมาเรกะยะไมแท้กะสาระไบกูเมไลพุงนี้สาบ่ลิพะย่าสาพะย่าฮ้อทาเลยะไมบาลีรอจีเดะเมไลกูโกยนี่โหคลีกะปริตัยคุณเนี่ยต้าลีกะบาเบ็ดตะเดเรต้อมบ่เมตัดดาพุงนี้สาตัดนะพุงนี้สาเลเมไลกูบามาไม่ย่าหรอกชินเมียเอริปัญญาตะบี้รอโลจีนเนเบีย အဲ့ဒါဘာပညာလို့ခေါ်တယ်လဲဘာမန္တန်လို့ခေါ်တယ်လဲဆိုတော့အဲ့ဒါဗုဒ္ဓမန္တန်လို့ခေါ်တယ်ကမန္တန်လို့သိတာဟုတ်အဲ့ဒီမန္တန်တပည့်တော်တက်ခြင်းနဲ့ဗျာအဲ့ဒါဆိုရင်တော့မင်းဒီလိုလုပ်လို့မရဘူးငါ့လိုခေါင်းတုံးရမယ်ပရိသတ်ကြီးဆွဲတာဆွဲတာသာသနာဘာလို့ရမှာပြီးတော့ငါ့လိုအရာပေါ့တိခေါက်ဆိုးတဲ့အရာကိုမင်းဝေ့ရမယ်ဝေ့နိုင်လားအာဘယ်ရင်တက်မယ်ဆိုလို့ကတော့မန္တန်
ပါဝံဘယ်လောက်လဲတရားနဲ့တရားဘိလူတာရတေတော့တအားလုံးကိုပြန်ခေါ်တယ်အဲ့ဒီအချိန်မှာအတော့ကဆိုတဲ့ရှင်ဘယင်ဖြစ်လာမဲ့ဒီ
Vous
Kita asim ebu cendu dan dan cadang ubari umashida. Bibara zinagari ngadang ganamya bit pada maya naine zabe azuro di. Adi dan weza di tinja bongdui jijali gong idegare. Uzuro prenda hori zabe zura lego jilai. Uyiga lego zabe jepi nire cima pionida. Zabe hatama seyala senza jirao. อุตรประเทศดีกันเนี่ยสุรุจีเนี่ยดากันเนี่ยสะเพนนี่นี่กูเนี่ยเนาะอนุญาตพ่อลงนี่ล่ะหรอกี่นี่นี่บานี่นี่เราถ่องท้าไล่ดีดิซีนี่นี่สู้พี่แล้วบาได้วันวุ้ยสุรามดิหรอจองเนี่ยถ่องท้าล่ะหรอบาวุ้ยดิวันวุ้ยดิเผ่าเนี่ยท้าท้าเลยไอ้โลกคลีนี่ญาติไอ้โลกดีซะเพนหาปริตัยหลูนี่ตะแม่นี่ลูกข้องช่อนี่ลูกดาบ่ไม่ช่อดาไม่ช่อกูคนเนี่ยเหล่าดาปริตัยตะละเหล่าดาท้าจีละ ไอ้เสบียงอ่ะถั่วละได้อันนั้นนี่หากองดล่ะบ้ามาเบ็ดตัวมาไม่กัดฉินออกวะเนาะไม่กัดฉินออกวะอู้นี่เราหรี่มาดวาดาโกบอกสิเดนักงานสิเดเมียสิสิเดบะเซสิเดนาสิเดซะติบ่ดวาดาโกบอกสิไอ้โกบอกก็ถั่วละได้อันนี้อิจิมันเนี่ยอ่ะปริตัยมวยจ่ายน่ะบาสิถ้ามันไม่สิโหเมียสิเดก็ถั่วละได้จิมล่ะนาเดก็ถั่วละได้จิมล่ะนักงานเดก็ถั่วละได้จิมล่ะบะเซสเดก็ถั่วละได้จิมล่ะมันน่ะโมนี่โหลสิตะแยบเป็นเนาะตะแยบเป็น มันน่ะโมนี่โหลตั้วมาตายยินตะแยบเป็นสิดิบะดูมาไม่แก่ชินหมดเท่ๆแล้วตายานี่เลยสู่ดาหาปริตัยปุญญ์นี่ลุตายาดาบาลุตายาปุญญ์นี่ลุมาปุญญ์นี่เนาะอีดีเตียนหาปริตัยหอดิขณะกูจีหาตายาเสียซะเป็นนี่ดิตายานี่เลยไอ้ซะเป็นเนี่ยทะเมนซาไว้เนี่ยมาทะเมนเนี่ยเป็นเราตุ้ยไล่ยินไอ้ทะเมนบดุซาจินนี่ตายาเลยสู้ตายาหินซาบาล่ะ เก่งเลยตายาเสียมหอบบ่ปริตัยหอดเด้อมาอเมียซะเป็นนี่นี่ลาไล่ดาตีเลยตั้วยอปริตัยไอ้นี่ซะเป็นโหเย็ดพี่รอยู่ดาล่ะบ่รู้มาไม่ใช่ล่ะใช่ล่ะอเมียละกะเลนี่ญัณนาลีนี่ลาไล่ดาซุบิ่ตีเลยตั้วยอไอ้นี่ญัณนาลีหลี่อยู่ดาล่ะบ่รู้ใช่ล่ะคนนี้ก็เลยจะเอานครนี้ไปดิจิเด้อเมียโหบ่ไปดิจิดาตายาเสียปริตัยเปียวๆ ตายาเสียตายาตะโบกูไม่ติดหรอกตายาล่ะติดตายาออกมั้ยล่ะมาตายาหมูสรุปแล้วสิตุ๊บะน่ะไม่เป่ตัวมิบาน่ะไม่ตุ๊บะน่ะไม่ดีๆดีขนาดกูนี่ฮะมาตายาได้ไอ้ตัวจ้องตีออตีเนี่ยดล่ะสรุปไม่เป่ครับไม่สะตะโบเทินล่ะไม่เนี้ยได้ตะโบเลยหอดเนาะตั้วนี่ฮะปริตัยเงินเงินโหก็ตึกก้องล่ะมั้ยจี้ได้จี้ดาอ๋อหีปะลูกออกมามะล่ะชื่อตั้วไม่ใช่ไข่นี่ล่ะไม่ครับไข่มุปริตัย เอ้าบ่จองเลยสุมะเนี้ยเนี่ยตะโบเว้ยเนี้ยยินตีนี่มาบ่เอ้าก็สะเบี้ยฉายเนี่ยเปาะปะนี่ล่ะตะสัจจิสกะกรรมฐานเบี้ยนี่กีตาล้อมมานักขะตนะตะซอคลิ้งเอ้เด้มิ้นสะเบี้ยงอ่ะพ้อกระเด้พ้อกระเด้จะลาเด้อปอมาอเนสาดุขะอนัตตะลักษณะเป็นบ้าเลยมะเนี้ยยินสุเด้ดีสะเบี้ยนี่เด้มะเนี้ยยินสุเด้ตะโบเตยาเย้สิ้นเย้ยินสุเด้ตะโบเตยาเย้นอกแต่ขะอซ้อมะยะยินสุเด้ตะโบเตยาอ่ะบ่มามิจิตั้วบ่าเด้ นับไปจ้ะแล้วซะเป็นเนี่ยตุบะนมิตรกูเผ่พี่တော့ปริตัยอาตุบะนมิตรกูชุบบานมิตรกูชุบอาตุบะนมิตรอมเลยคลีก็ปริตัยไอ้นี่ซะเป็นนี่พ้อกันเนี่ยจ่าละอ๋อไม่เมียได้เตียรี่เว้ยซินเยได้เตียรี่เว้ยอโซไม่ยะได้เตียรี่เว้ยตุบะเยลูกบ่มาไม่ရှိဘူးติ่นเตราลูกบ่มาไม่ရှိဘူးซะแล้วไอ้นี่ซะเป็นนี่กูจี้ๆๆๆเนี่ยงาซวยนี่ปยုတ်พี่တော့คลีหาปริตัยยันดากูรอเนี่ยจี้ဖြစ်ပါတယ်บาဖြစ်เลย เอรากุสะดุปฏิทัมปิดาอิสาสะละเบญญาหิสะตะหะอะระหะตังปะปุณีโตกุมาโรเอรินีโยราโซเรกะลิงเกติตะสะเบญสะกะกัมมะดานังตะสะเบญสะกะกัมมะตังโกกัมมะยิตะวะปวามะเรกะมะเตสะดุปฏิทัมปิดาอิสาปะริทัมปิดาเลบะญะอะปะเปนะกองสะละเบญญาหิสะ เบญญีฉောက်ปาโดเนตะกองคลิปบลาตะโกจีตัวเลยจิล่ะเบญญีฉောက်ปาเลไปไซบาเดปฏิทัมปิดาลีบาเลไปไซบาเดปฏิทัมปิดาอีสาปฏิทัมปิดาลีบาญะอะปะเพละกองสะละเวญญาอีสาเบญญีฉောက်ปาโดเนตะกองตะหะอะดุตะกะวะอะระหะตะยะหันตาชินตุญะอะพิตโตตัมมาปุณีกองสวามะติสะยะอุดอมุเกบาปิตะดี ที่กูยินเนี่ยลูกบ้าง 99 หยกโกตัดพี่รอมาบาผิดนี่เด้ชินบยินผิดนี่เด้ปริตัย
ကျောင်းကွာတဲ့ဘယ်သူလဲကိုယ်ကြီးကိုယ်ကြီးတင်သားပဲကိုယ်ကြီးနဲ့ပြောမှာပါသူတို့နာမည်လေးထည့်ပြောတော့ဘာဖြစ်မှာမဟုတ်ဘူးဘယ်သူလဲမိရှောပါဘယ်သူလဲမိရှောပါအဲ့ဒီနေကြောတာကိုယ်ကြီးကပြိတ္တရဲ့နန်းတော်နားကိုဖျက်ရှောက်တာဘယ်လိုကောင်းမလို့မိရှောပါဘယ်သူလဲမိရှောပါအဲ့ဒီနေကြောတာကိုယ်ကြီးကပြိတ္တရဲ့နန်းတော်နားကိုဖျက်ရှောက်တာဘယ်လိုကောင်းမလို့မိရှောပါဘယ်သူလဲမိရှောပါအ
တူမေစီကိုသွားမလို့ဖိုလ်လူတွေနဲ့တူလားဖိုလ်လူတွေကနဲတော်နာရောက်ရင်ကိုရင်ကပုံမှန်ပဲဘာကြောက်เสียလို့မလဲဘာဖြစ်လို့တရားရထားပြီးသွားပြီဘာရထားပြီးသွားပြီတရားရထားတဲ့လူမှလောဘဒေါသတောကရှိသေးလားရှိပါဘူးပြိနေမငိုကြွေးမှုတွေရှိပါဘူးဆိုတော့ကိုရင်ကကြောက်เสียအဲ့တော့နန်းတော်နာကိုချင်းကပ်လာတဲ့ကိုရင်သူ့ဦးလေးနော်ဦးလေးတော်တယ်ဘာတော်လဲဦးလေးတော်ပါသူ့ဦးလေးကြောင့်သူသိတာပါသူ့မိပြောပြထားတယ်မကြောက်ဘူးပြိတဲ့ရေဒီလိုက်ဒီလိုက်ဒီပဲရှောက်အဲ့တော့ကိုလှမ်းတွေ့တာဘယင်ကဟာဘာလဲသူတွေ့ဦးတဲ့ဘုန်းကြီးကဘလို့တော့ချင်းဘုန်းကြီးတွေ့ဦးတဲ့ဘုရားသင်္ကန်းလေးယုံလို့ဒလိကလေးပိုက်ပြီးတော့၄000ခန်းလောက်ကြည့်ပြီးတော့အိန္ဒိယရစွာရှောက်သွားတယ်ခလေးလေးခုနှစ်မိသားလေးသူများတကားလည်းဆိုလို့ရှိရင်ငါနန်းတော်နာရောက်လာလို့ရှိရင်ခတ်တော့ခတ်တော့ခတ်တော့နဲ့ဟာတော်ကားလေးနဲ့ဒေါသလေးနဲ့ဒီကိုကြီးငါနန်းတော်နာနဲ့ဒီခလေးကငါနန်းတော်နာနဲ့ရောက်လာရင်ဘာမှလည်းကြောက်လန့်တဲ့အနေထားမတွေ့ဘူးဆိုတော့ရှင်ရှင်ကလုံးလုံးသူကြောက်သွားတယ်မကြောက်တဲ့လူနဲ့တွေ့သွားတော့ကြောက်ရမယ့်လူကစက်သိမ်းထားမနေနိုင်တော့ဘူးအဲ့ဒီခလေးကိုခေါ်ခြင်းနဲ့စိတ်ပြောက်အဲ့ဒါပဲပရိသတ်ကြီးတာဒနာဟာပရိသတ်ကြီးဆွဲနေစရာမလိုဘူးဦးစိတ်တော်တာဒနာဟာတည်ငြိမ်ပြီးသားပဲဟုတ်တယ်နော်ဘာကြောင့်တည်ငြိမ်တာလဲဆိုရင်ဖခင်အဆုံးမဘုန်းကတည်ငြိမ်တဲ့အဆုံးမကြီးဟုတ်လို့ဒီမနေ့ကမှတချို့နေရာတွေမှာရှိတယ်ပုတ်ကတ်တာမဟုတ်ဘူးချုပ်ကိုရင်လေးဦးစင်းလေးအတုနဲ့ဖြစ်ရှင်ဖြစ်မှာအိုးယထာကိတိမှာကတော့ကောက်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 လူလိုက်ခံတာအဲ့ဒါတွေဟာအထင်သေးစရာလားအထင်ကြီးစရာဦးစင်းတို့တာမန်နေကြတယ်ဆိုတော့အဲ့ဒါတွေကြောင့်နေကြကိုအိမ်ဒီရေတိုင်းကိုသွားကိုဆိုးကိုကိုခံစားကြည့်စမ်းမိစ္ဆာဒိဋ္ဌိဘယင်ကဘာလို့ကြောက်သွားလဲကြင်ညိုတဲ့စိတ်ဖြစ်သွားတယ်ခေါ်ကျင်တဲ့စိတ်ဖြစ်သွားတယ်ပြင်ကျင်တဲ့စိတ်ဖြစ်သွားတယ်အခုတော့မဟုတ်ဘူးတပိတ်ပိုက်ပြီးတော့သူတကာရှိတဲ့လူခံနေရင်အထင်သေးမှလားပိုကြင်ညိုလာမှာလားအထင်သေးပါပါသာသနာမှာအဲ့ဒါပါပဲအဲ့ဒါကြောင့်ဘုန်းကြီးတော့ကဘုန်းကြီးလို့တကားလို့ကတကားလို့ဆိုဘုန်းကြီးတွေကဘုန်းကြီးတွေရဲ့တောင်းဝင်ကိုကြည်ပြဖို့လိုတယ်အဲ့ဒါပြောတာအဲ့ဒါပရိသတ်ရဲ့ဒီကိုရင်လေးပေါ့ဒီဆုံးခံပြီးတော့သွားနေတဲ့ကိုရင်ကိုဘယင်ကနေပြီးတွေ့ကျင်နေစကားပြောကျင်နေဘုကြီးမရဒိနာပတိတယောက်သွားခေါ်ဆိုတော့ဘုကြီးမရဒိနာပတိတယောက်ကသွားခေါ်ကိုရင်မမ်းမသိသေးဘူးဟဲ့ကလေးဘယင်ခေါ်နေတယ်မြင်မြလားဗါလဲမြင်မြလားဘယ်ခေါ်လဲမြင်မြလားလာမလားမလာဘူးလားဘယ်လာမလဲပရိသတ်ကြီးကိစ္စံတော်ဝါကိစ္စမိတိပဇာနာတိအဘိကံတေပဋိကံတေသမ္ပဇာနာဂါရီဟောတိကိစ္စံတော်ဝါကိစ္စံဓာမိတိပဇာနာတိအဘိကံတေရှေ့သို့သွားတဲ့အခါမှာဘုမွေပဋိကံတေနောက်သို့ဆုတ်တဲ့အခါမှာသမ္ပဇာနာဂါရီတဲ့ပညာကိုပြုလေရှိသည်ဟောတိဖြစ်၏ဘောက်ချင်ရစရာကောင်းတယ်ပြိတ္တရှင်ကိုပဲသွားသွားနောက်ကိုပဲဆုတ်ဆုတ်ပညာနဲ့ဆုတ်ပါဘာနဲ့ဆုတ်ပညာနဲ့သွားပါကိစ္စံတော်ဝါကိစ္စမိတိပဇာနာတိကိစ္စံတော်ဝါသွားတဲ့အခါမှာလည်းပဲကိစ္စမိတိငါသွားနေတယ်လို့ပဇာနာတိသိနေကြပါဝိပဿနာလေးတွေနော်ဦးဇင်းတို့ပြိတ္တတွေယောဂီတွေတရားပဋ္ဌာန်ယူတယ်ဟုတ်လားတရားပဋ္ဌာန်တဲ့အခါမှာလူတွေလမ်းလျှောက်လို့ယောဂီတွေဈေးညံလျှောက်တာမြင်ဘူးတယ်ဟုတ်လားကြီးရင်နေတာလားဖြည်းဖြည်းလေးလျှောက်ဖြည်းဖြည်းလေးလျှောက်လို့လည်းမပြီးဘူးနော်ကျောင်းလေးကြွရင်ကြွတယ်လို့သိနေရမှာ။နှမ်းရင်လည်းပဲဗာဖြစ်လေ။ဝါရောဝါရောတက်တယ်ပေါ့။စိတ္တဆဝါရောတွေပေါ့။ကြွလာတယ်ဆိုလို့ရှိရင်ဥဋ္ဌင်္ဂမဝါရောလေး။နှမ်းလိုက်တယ်အဘိနိဟရဏဝါရောလေး။ပြီးတော့ကျောင်းလေးဗာဖြစ်လေ။ချလိုက်တယ်အဒေါကမဝါရော။အော်စိတ်ကတိုးနေလို့စိတ်ကဖောက်ပြန်နေလို့သွားခြင်းဆိုတာလေးဖြစ်နေတာပါလားလို့ရုပ်တရားပေါ်မှာနံတရားဖြစ်နေတဲ့အပေါ်မှာပြိတ္တိစိတ္တဆဝါရောကြောင့်သွားခြင်းဆိုတဲ့တရားတွေဖြစ်နေတာပဲလို့သိလိုက်တာနဲ့တပြိုင်နဲ့အဲ့ဒီသွားတဲ့အပေါ်မှာတရားရစားတော့သမီးတော့ကလေးကိုမြောက်ဘူးတော့မဟုတ်ဘူးပလပ်ပလပ်ပလပ်စားနေကြတာဟုတ်ဘယ်တရားရမှာတော့ဝတ်သားလို့ဟင်းဟင်းရကောင်းတော့တော့ပြိတ္တကြီးအမှတရားကိုမရှိနိုင်တော့ဘူးစားတယ်ဆိုလို့ရှိရင်တော့ဝါနေတာလေးတွေမြောက်တင်လိုက်တာလေးတွေတွတ်လိုက်တာလေးတွေညှို့ချလိုက်တာလေးတွေအော်စားခြင်းနဲ့စိတ်ကြောက်စားတာဆိုတာလေးပေါ်လာတာပါလားဆိုရင်နာဆိုတာမြင်အောင်မလားမမြင်တော့တာနဲ့တပြိုင်နဲ့ပြိတ္တကြီးတက္ကရာဒိဋ္ဌိပြုတ်ဟုတ်တယ်နော်
ဒီတက္ကရာဒိဋ္ဌိအပြုတ်ကိုဘာခေါ်တယ်လဲဆိုလို့ရှိရင်အတ္တံဘောဟတမ္ပဇင်လို့ခေါ်တယ်ပြောအတ္တံဘောဟတမ္ပဇင်ကိုယ်ကိုယ်ရှောက်နေတာအဲ့ဒီတမ္ပဇင်နေနဲ့ရှောက်နေတာ နောက်တစ်ခါပြည့်တဲ့ရေဝိပဿနာနဲ့သွားမယ်ဝိပဿနာနဲ့စားမယ်ဝိပဿနာနဲ့နေမယ်အိမ်မယ်ထိုင်မယ်ဆိုလို့ရှိရင်အကျိုးရှိတာမရှိဘူးလားရှိပါဘူးအဲဒါကိုတတ်တတ်ကတမ္ပဇင်ခေါ်ရပါတယ်ဘာတမ္ပဇင်မိမိကြွနေတဲ့လှမ်းနေတဲ့အပေါ်ကလွဲရင်တခြားလို့ဘာမှမလုပ်ဘူးကိုယ်ရင်လေးကပြည့်တဲ့ရေကြည့်လိုက်တပိတ်ကလေးပါရင်စုံငံကြွတာကလွဲပြီးတော့တခြားဘဲမှအာယုံမရောက်ဘူးအဲဒါက
ကိုဟောပါတဲ့ဘာဟောခိုင်းအချိန်မရလို့တိုးတိုးလိုရင်းလောက်ကိုဟောပါဘယ်လိုဟောခိုင်းအချိန်မရလို့တိုးတိုးဟောပါဆိုတော့ဘယ်သူနဲ့တူလဲဟမ်ကောသလဘယင်ပြောကောသလဘယင်ဆိုတော့ညီရောတာတာမဏိကကောသလဘယင်ကိုဟောခဲ့တဲ့တရားလေးကိုပဲထုတ်ပြ
ပြီးတော့ဒီမှာရှင်ဘယင်ကိုဟောပါလေတဲ့ဒါပေမဲ့သူကတော့တိတိစုံစုံလေးဟောသွားတယ်အဲ့ဒါလေးကိုဦးဇင်းတို့ဟောပါမယ်အဘမတော်အမတံဗဒံဗမတော်မေဇုနောဗဒံအသိနရီဘောဒလဘယင်ကိုမြေဇောဘုရားကတကြိမ်ဟောခဲ့တယ်အခုသာသနာ 218ခုနှစ်မှာပြိဋိဘဗျာပြိဋိဘံဆံပြီးတော့နိဗ္ဗာန်218ခုနှစ်ရောက်လာတဲ့အခါမှာဘသူကဘသူ့ကိုပြန်ဟောနေပြီလဲနိဂျောဒသာမဏေကနိဂျောဒသာမဏေကလေးထည့်လိုက်ဦးလေနိဂျောဒသာမဏေကဘာတရားလဲ ဒတိနေနေပါဠိလိုကြတော့အပမဒဒညာပြောအပမဒအမဒံဗဒံဗမဒောမေဇုနောဗဒံအပမဒအမဒံဗဒံဗမဒောမေဇုနောဗဒံအပမဒနမိယန္တိယေပမဒယဒမဒံလို့ မဟာရာဇာမြတ်တော်မြင့်ကြီးအဘမတော်တဲ့မမေ့မလျော့ခြင်းသည်ပြည့်တည်းဘာခြင်းသည်မမေ့ရခြင်းအမတံဗဒံမတိခြင်းဤလမ်းကြောင်းပါပဲမမေ့ခြင်းသည်ဘာဤလမ်းကြောင်းမမေ့ရခြင်းမထာတော့မထာတော့မမေ့ရဘာကိုမမေ့ရကုသိုလ်တွေလုပ်ဖို့မမေ့ရ ဘုဒ္ဓံကိုလေးတွေမမေ့တာတိလစောက်တီးဖို့မမေ့တာဘာဝနာတရားပွားများဖို့မမေ့တာကိုမိပါတယ်မမေ့တာအကုန်ပါတယ်နော်အာဘမတော်မမေ့မလျော့ခြင်းသည်အမတံဗဒံမသိခြင်းဤအကြောင်းတစ်ခုဖြစ်ပါပေ၏ဗမာတော်မေ့နေကြခြင်းသည်ပြောပြောဘာဖြစ်ကြခြင်းသည်မေ့နေကြခြင်းမစ္ဆုနောဗဒံသိခြင်းရဲ့အကြောင်းပါပဲမေ့နေရင်အဲ့ဒီပုဂ္ဂိုလ်ဟာသိနေတာပဲ အဘမတော်အမတံဗဒံဗမတော်မေဇုနောဗဒံအဘမဒနမေယန္တိမဟာရာဇာမြတ်သောမြင့်ကြီးအဘမဒံမမေ့မလျော့မပေါ့မစတဲ့ပုဂ္ဂိုလ်တွေဟာနမေယန္တိမသေးကြဘူးပြည့်တဲ့မမေ့တဲ့ပုဂ္ဂိုလ်တွေဘာဖြစ်လဲမသေးကြဘူးရေခြင်းပုဂ္ဂိုလ်တို့သည်ဗမာရမေလျော့ပြီစီအာကြည့်ပြီးတော့နေကြလေကုန်၏ဒေတုမေ့နေကြတဲ့ပုဂ္ဂိုလ်တွေကတော့ ကုသိုလ်တွေလုပ်ဖို့မိတယ်တရားအားထုတ်ဖို့မိတယ်တိလစောက်တည်ဖို့မိတယ်အဲ့ဒီပုဂ္ဂိုလ်တွေကြတော့မစ္ဆုနောဗရံတဲ့မတ္တာယတ္တာအတ္တမသေးတော်လည်းပဲသက်သေးတဲ့ပုဂ္ဂိုလ်နှစ်တူပါတယ်ဒကမကြီးတယောက်နှလုံးထိုးဖို့အလွန်ဝါသနာပါတယ်ဘာဝါသနာပါလဲနှလုံးပဲတွေးနေတယ်ဘာမှမတွေးဘူးကုသိုလ်ကောင်းမှုလုပ်ဖို့ဘာမှမတွေးဘူးနှလုံးဦးဇင်းမြန်မာနိုင်ငံမှာတော့နှလုံးတွေပါတယ်ရောင်းနေ
ဘုရားရှင်ရဲ့ဘယ်နှအုပ်ရ 86 86 အလုံးလုံးပါရမယ်ဘယ်နှအုပ်ရ
ကျက်လေးအောင်မြောက်ရှစ်အောင်ကိုပြိတ္တရေဘသူ့ကိုလှူတယ်တန်ကာကိုလှူတယ်ဘင်းကမေးတယ်တန်ကာတန်ကာဆိုတာဘာလဲဖေဟာတန်ကာဆိုတာငါ့လို့အဝတ်ဝတ်တဲ့လူတွေကိုတန်ကာခေါ်တယ်ရှစ်သေးသလားရှစ်သေးတာဘောတွေကကြီးဟာဒကာကြီးကဒီမှာလူပေါင်း90ကိုယောက်ကိုတက်လို့တန်ကာတွေကြောက်လို့ဟိမဝန္တာမှာပုံနေကြတယ်တဲ့ဘယင်းကိုကြောက်လို့ကိုယ်ွယ်တာကလည်းဘယင်းကဘာကိုကိုယ်ွယ်လဲ ဘုန်းကြီးတွေဆုံးလာမယ်လို့ရှိတာဆုံးလာမယ်လို့မရှိတော့ဒီမျိုးတဲ့ဘုန်းကြီးတွေကွယ်နေတာခေါက်ရှာငှက်ပြန်တယ်လို့ပဲငှက်ခါးတွေပြန်တယ်လို့ပဲသာသနာအဲ့ဒီပါတယ်လိပုတ်ဒီမှာကွယ်နေတာခေါက်ရှာငှက်ပြန်တယ်လို့ပဲငှက်ခါးတွေပြန်တယ်လို့ပဲသာသနာအဲ့ဒီပါတယ်လိပုတ်မှာဘာဖြစ်နေလဲကွယ်မကျနေတယ်အဲ့ဒါကြောင့်ဒကာကြီးရန်ကိုကြောက်လို့ဘုန်းကြီးတွေဟိမဝန္တာမှာသွားပြီးတော့
ပရိသတ်ကြီးဘယ်လောက်ကြွခဲ့64ပါးနဲ့သူနဲ့တပါးပေါ့လေ65ပါးကြွသွားတယ်အိုးရှင်ဘုရင်ကြီးညိုလိုက်တာအဲ့ဒီ64ပါးလဲကြွလာရောဂျိမ်းဘုန်းကြီး64ပါးကိုဖယ်ပလိုက်ပြီမိရဂျိမ်းဘုန်းကြီးနေရာကိုဘာအစားထိုးလဲဘုရားဘာသာဘုန်းကြီးနဲ့အစားထိုးတယ်ဘာနဲ့အစားထိုးလဲဘုရားဘုန်းကြီးနဲ့မင်းနဲ့ပြန်လာဆိုရင် 64ပါးရဲ့တစတက်အဲ့လိုတစတက်တစတက်တစတက်ပြီးတော့တပြည့်ပြည့်တပြည့်ပြည့်နဲ့ဒီဘက်ကဘုန်းကြီးတွေကိုတစတက်တစတက်ပြန်ပြီးတော့ကိုယ်ွယ်လာပြီး သာသနာတပည့်ပြည့်နဲ့ပြန်ပြီးတော့မြင့်တက်လာပြီဆိုတော့ဘုရားကဂျိမ်းဘုန်းကြီးတွေကဘာဖြစ်လဲပြိတ္တာကြီးဘာဖြစ်သွားပြီလဲနင်းကြသွားပြီနောက်ကြတော့အကုန်လုံးကိုဖယ်ထုတ်ပလိုက်တယ်ဂျိမ်းဘုန်းကြီးတွေတပည့်တော်နန်းတော်တွေကိုဒီကနေ့ကစပြီးတော့စွန်စာကြွစရာမလိုတော့ဘူးအရှင်ဘုရားတို့၆တောင်းနေရာမှာဂျိမ်းဘုန်းကြီး၆တောင်းနေရာမှာဘုရားဘာသာဘုန်းကြီး၆တောင်းနဲ့ဆုံးကတ်တော့မယ်တဲ့ပြိ
ဘုရားမြတ်ရတဲ့နာပရိဒေကပဲဘယင်ခိုင်းတာတဲ့ပို့ပြီးတော့လောက်တာပဲလာတော့မသိဘူးတက်လိုက်တာတခါတည်းဖုန်းကြီးတွေကိုညိုက်သေးသွားတယ်60ကျော်သေးသွားတယ်တနေ့တည်းတနေ့တည်းဦးဇင်းတို့မြန်မာနိုင်ငံလည်းပဲဆက်မိလို့ပြောမယ်နိအခုလက်ဗရောင်းတောင်မှာသွားပြီးတော့လက်ဗရောင်းတောင်ဆိုတာကျင်းကြီးတွေထွက်တယ်မြန်မာနိုင်ငံရဲ့အမွေအနှစ်တွေအဲ့ဒါဒူတာကိုကိုတော်တွေကသွားပြီးတော့တားတယ်အဲ့နာလူတွေဒုက
ရှင်ဘုရင်ရဲ့ပခုံးကိုကန်ရမလားဆိုပြီးတော့တတ်မလို့ဆိုပြီးတော့တန်လျက်ကိုဆွဲထုတ်တယ်ရှင်ဘုရင်ကဝင်းကနေမြင်သွားတာနေရောင်နဲ့ဝင်းကနေမြင်သွားတော့တားလိုက်တယ်ဟဲ့ကောင်မင်းအဲ့ဒါဘာလုပ်လို့လဲရှင်ဘုရင်ရဲ့ညာလက်ယုံကိုကန်တဲ့လူကိုတတ်မလို့ဟာမလို့ရဘူးတို့မှာဒလေတုံးဆန်ရှိတယ်ရှင်ဘုရင်ရဲ့ညာလက်ယုံကိုကန်တဲ့လူဆိုရင်တော့အသက်ခံရတာပဲဘောဘူးတဲ့ဒိဗေကဘ
นครปฐมมาตั้วจิปริตัยเอตอนะอุตระมะทีเนี่ยจีนะบ้าเยปုံชื่อเลยตูรู้ท้ายโหยောက်ดาเตะโตอ่ะแลบาเปล่าเลยพุ่นญะมาโหยောက်ดาเตะแกโหอยู่มะเลยแกโหเป็ดญะมะเลยเอถ้าอย่างละคันมาหมอบูญะมาโหเป็ดมะล่ะแกโหเป็ดมะล่ะอะล่ะนี่แน่ชินจ้ะตะเกเราปริตัยดีเนเนเนตะไว้ตู่น่ะตู่น่ะบုံเลย ตัวนั้นตัวนั้นผมเนี่ยตัวนั้นผมสุดเลยเด็กเบิกตัวนั้นสุดเลยช่วยเบิกโยอุ้ยเนี่ยเนี่ยสาวพยายามป่วยเนี่ยเนียก็ออริชาปีเนี่ยสุดเลยปริตัยอันนู้นชอบตัวเนี่ยเนียปูยินเนี่ยเนียสูสุดเนี่ยเนียไม่รู้เนาะชอบตัวเนี่ยปูยินเนี่ยบ้านเนียเลยไอ้ที่ชอบตัวเนี่ยปูยินเนี่ยเนียยี่มาเนียเนี่ยลูกเบิกอ่ะเป็นเนียบ้าพี่ชอบตัวเนี่ย ปู่เนี่ยอเปนนี่ฮะโอ้อัญญาบัตรนี่มาปอกได้อเปนนี่จิบาล่ะปริตัยสู้ดิเนี่ยอะลูกเจ้าไอ้เนาะปริตัยนี่บลูเลยสู้สู้ๆๆอย่ามาปอกได้อาหารแต่ติวะได้อเปนนี่ไม่อยากไม่อยากได้ก็ไอ้พยาป่วยเนี่ยญามาณีได้ลูกนี่ก็เยจีอ่ะเมนุยาสู้พี่รอชอกชาไล่တော့พอดีท้ายนูญามานักงานนูก็ยောက်ลาได้คาจ้ะတော့ผู้ซื้อโนท้ายนูญามานักงานนูเนี่ยญีนี่กูใส่จิซันสบ้าเลยไม่กล้าอูล่ะเป้มีเป้ อกงสะอยู่ยาถ้าส่วนนี้ญีจีอ่ะบาถั่วชวยถั่วตาบ่เฮาเนี่ยบ่ล่ะเอ้อเราจองตู้อ่อนน่ะบ่เนี่ยชวยถั่วแต่ญาติเด้อะถ้าท้ายแลบาได้ญมาแลบาได้ถ้าจองบ่รู้ท้ายนูญมารู้เนี่ยคู่อเสร็จเด้อเปรตยี่เอ้อถ้าตานาโหลาปิ่ล่ะตอนนุตระตอนนาเนี่ยองค์ตระสอท้ายโหเลยยောက်เด้เบลโหเลยยောက်เด้ญมาปีโหเลยยောက်เด้เอ้อล่ะส่วนเปรตยี่โหเย็นขึ้นเสียไม่รู้หรอก ဒီလိုဆိုဟိုပြရလဲသူတို့ရောက်တယ်ဟာထိုင်းရလဲသူတို့ရောက်ခဲ့တာဆိုတော့ရံဖြစ်နေမှာပေါ့တကယ်တော့ပြိတ္တကြီးအော်ရိရှာပြည်နယ်၆တွေ့တဲ့ပြည်နယ်ဘက်ကနေပြီးတော့လာခဲ့တဲ့လူတွေကဒီနယ်ဘက်ကိုရောက်လာတဲ့အခါကျတော့အော်မြေကြီးကကောင်းလိုက်တာဖြမာကြီးဖန်ဆင်းပေးတာဒါပဲရွှေမြေပဲရွှေမြေပဲနဲ့ခေါ်ရခေါ်ရကနေသူ့ဝန်တာဘုံမိဘုံမိဆိုမြေသူ့ဝန်တာဆိုရွှေမြေပဲဟေးရွှေထွက်တ
ละตวยปิรมาดาธนาปิตัวจะเมย์สวยเลยเวดีดาธนาจีอ่ะเมเมยเสียชิเดยล่ะใช่ครับเอ้าล่ะมาดอบักกี้เนี่ยเตยมันเนี่ยว่าอ๋อเนดอเนดามากะเดนคุณสนุสมัยยกเกเรกาดาลีเนาะแค่ค้าฤเข้าชาง่ด้วยบะโลเปลี่ยนเลยเมย์เลยครับดาธนาโรจีหาเล่นไหนเมย์ไหนมะลาเกอูล่ะครับเพียงแต่เราบาผิดนี่เลย นี่นี่เลยไอ้นี่นี่เราอุ้ยสิลูกเสร็จแล้วพี่เราบาลุยังมั้ยเลยเทิงทาโบเทิงทาโบแบกินะเดยมานะวาอองนะดอนะดะมะกะเดนแบกินะเดยมานะวาอองนะดอนะดะมะกะเดน ตาเดนเบกะเนยาดาดาดูหีตะมะมันติยามากะนายองเสียรอพระอาจารย์เยสาไปกะลีบาตะกีเนต้องใหญ่มาเปาะดอบอจันสาดองะคารุหีเตยามานวะไนดงยินดงเปลี่ยนตัวบงเกตุ องค์นดอนดมะกะเดผู้เพียงดุญญาชื่อแม่อาจารย์ตะเปียดันติในเมซงซงอบงบงเสร็จๆผิดแย่อยู่ลาแก่ยาดอตาดะเนยะคุขิตฤมะปิ่บเพียงดออสินไนจะผิดบงยะติ เมียมาดันเปียวตาธนาโรเมจีโกตารุหีตาธนาโวอะกงโจบันทัมโพยีโยอาลองโกโนยะนิยะคุจายอลาจะเดกาเดกะมะอะปองโดนิเสยาเดกานีญุสวาภิยตัมมะมันติยายะละจีสวา ธรรมมันติยายะละชีสวาญีญญาภิจีสวาตะโวสอจอสิสิสุยนุยไดเมญจะกงภิยภะกะเนยาทาสาสิตะลองอากงทอดะภิชีเหมี่ยวดอมูไนยะกงยาตะดี ဟဲ့ဒီကနေ့တော့ဘာဆက်ဆိုစီနေလဲဆရာရဲ့ဆရာတကညီညွတ်ဆောင်ဆိုတဲ့တတိယတန်ခါရနာထဲမှာလာတဲ့မိကြောတာတာမဏီကိုရင်နဲ့မဂ္ဂလီပုဒ္ဒတိတ္တမထေအိရိဓမ္မသောတာမင်းကြီးတို့ရဲ့ဘဝဇက်ကြောင်းကိုဦးဇင်းတို့ပြည့်စုံစုံပြောပြီးဟောပြီးပါပြီဒီတရားနာကြကြတဲ့အားလုံးတော့တရားဓမ္မတို့လည်းပဲဆရာတကညီညွတ်ပြီးတော့ဦးဇင်းတို့ဒီသာသနာကြီးကိုဆက်လက်လက်တွဲပြီးတော့လှုပ်ဆောင်သွား
ဒီနေ့ဒီနေ့ပဲရှောက်ငါးတော်ရရှိပါတယ်တာဝန်ရှိပုဂ္ဂိုလ်များဆက်လက်ဆက်ကလူတန်းပေးပါရန်တန်ကြပါသည်။ ဒီနေ့ကိုမိမိတို့ချွေးလဲစာတွေနဲ့ထူထမ်းတာတဲ့ဒီပညာဒါနကိုငါတို့လည်းပဲဗောဓိတတ်ပေါ့ခင်ညံထက်မြက်တဲ့ဗောဓိတတ်အဲ့လိုမျိုးရပါစေလို့အားလုံးဦးဇင်းတို့ဆုတောင်းမေတ္တာပို့သပြီးတော့မိမိတို့ဒီကနေ့လူသားတဲ့သမီးရလက်တာအသက်ရှင်တဲ့သက်ရှင်မုံမုံမြက်မြက်နဲ့ရှာဖွေဆုဆောင်တာနဲ့စီပွားဥစ္စာတွေကနေထူထမ်းတဲ့ဒီကနေ့ပညာဒါနကို မိမိတို့သက်ဆိုင်ရာသက်ဆိုင်ရာအမိအဖတွေဆွေဆုမျိုးစုတွေညီကောင်မောင်နှမတွေဖွဲ့ခွာသွားရတဲ့ဒီဘဝမှာမရှိတော့တဲ့ညီကောင်မောင်နှမတွေကိုလေပြီးတော့ကိုယ်ဆောင်တဲ့ဒီမိဆိုင်ဖဆိုင်နဲ့ဒီအားလုံးကိုဆွေဆုမျိုးစုနတ်မြတ်နတ်ကောင်နတ်ပေါင်းသာသနာတော်ဆောင်တဲ့ဒီအားလုံးကိုဦးဇင်းတို့ရေဆက်ချရအောင်ပြီးတော့ကိုယ်တိုင်လည်းပဲဒီကနေ့လူရတဲ့ပညာဒါနအလို့ဒီငါတို့လည်းပဲဘောဓိတတ
ตะบี้ดอตุตะบี้ดอตุสิทธิ์อาชื่นสวาสิทธิ์อาชื่นสวาตะดาชื่นสวาตะดาชื่นสวามุ่งเด่นปุจจบาอีมุ่งเด่นปุจจบาอีกอมุจจตะบี้ดอมะเลเวมะเลเวเนียนแท่เนี่ยยาเนียนแท่เนี่ยยาพอดิแท้อิพอดิแท้อิอะท่องอะปันอะปันพิยะบาสีดาพิยะบาสีดาอะชินเปยาอะชินเปยาอะซ้องส่งดอบวะนะซ้องส่งดอบวะตะบี้ดอตุ ลูลายาผิดต้องลูลายาผิดต้องอะเถงกระดะนิพพานญัตตุแลนิพพานญัตตุแลชายะบาลูอีชายะบาลูอีอีกองมุอีกองมุผู้บากะกูผู้บากะกูโกซ้อมเนอะละกองโกซ้อมเนอะละกองเปลนดวงตัวโตเปลนดวงตัวโตมิเกณฑ์ภะเกณฑ์มิเกณฑ์ภะเกณฑ์เยซูศีลโตอะละกองเยซูศีลโตอะละกองมิไสผะไสมิไสผะไสนะเมญนะกองนะเมญนะกอง ตาดนารอซ้อมเนอะละกองอะละกองตาดนารอซ้อมเนอะละกองอะสะทาอยู่ตองเสดะบงตองเสดะบงจีลีกงโดจีลีกงโดตัตตวาโดอาตัตตวาโดอะอะญะเวบาอิอะญะเวบาอิอะญะเวบาอิอาโลอะโลอะญะยะเยอะญะยะเยโกสิทธิ์นะเพียโกสิทธิ์นะเพียท้านตาจะดี โอ้เสียงเนี่ยเพียวันตาจะดีพิจารณาเสียงเดียวเสียงเดียวฮัลโหลจะจะเนี่ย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 ยิ้มมุจาวาตัวเราฮัลโหลฮัลโหลจะจะเนี่ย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 ยิ้ม ဒီရောဇောင်များနဲ့တကောင်ကတရားနာပရိသတ်များအားလုံးတိတကူဆန်းလပမာချမ်းမြသာယာရှိကြပါစေ။